ရသခင်ကျေးဇူးတော်ချီးမွမ်းပါလေ။ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမသဲခရစ်ဝင်ခန်းကြီး20နှင့်အပိုင်ငယ်39မှ40ယေရှုကသင်ဖျားသခင်ထောက်တော်ဖျားကိုစိတ်နှလုံးအကျွင့်မဲ့ဉာဏ်ရှိသည်မြနှင့်ချစ်လောဟူသောပညတ်သည်ပထမပညတ်ဖြစ်၏။ကြီးမြတ်သောပညတ်လည်းဖြစ်၏။ထိုမှတပါကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်မြချစ်လောဟူသောဒုတိယပညတ်သည်ပထမပညတ်နှင့်သဘောတူ၏။ဤပညတ်နှစ်ပါးတို့ကပညတ်တိကျမ်းနှင့်အနာဂတ်တိကျမ်းရှိသမျှတို့၏အချုပ်အခြာပင်ဖြစ်သည်ဟုမိန့်တော်မူ၏။ကျောင်းဒီနှုတ်ကပတ်တော်ကတော့သခင်ယေရှုကိုပညတ်တကာတို့မှဘယ်ပညတ်ကအကြီးမြတ်ဆုံးလဲလို့မေးလျှောက်တဲ့အခါမှာသခင်ယေရှုကပြန်ပြောပါတယ်။သင်ဖျားသခင်တော်တော်ဖျားကိုစိတ်နှလုံးအကျွင့်မဲ့ဉာဏ်ရှိသမျှနဲ့ချစ်ရမယ်။ပြီးတဲ့အခါမှာကိုနှစ်ဆက်ဆိုင်သောသူကိုရဲ့မျက်စိရှိမှဒုက္ခရောက်တဲ့သူကိုနှစ်ပတ်သက်တဲ့သူကိုချစ်ရမယ်အဲ့ဒီအရာကတဲ့ပညတ်တိကျမ်းနဲ့အနာဂတ်ကြီးကျမ်းတို့ရဲ့အချုပ်အခြာပင်ဖြစ်တယ်လို့ဖော်ပြပါတယ်ဒါကြောင့်ပညတ်တော်ဆယ်ပါးကိုချုပ်လိုက်မယ်ဆိုရင်ချစ်ချင်းမြတ်တာပဲဖြစ်ပါတယ်ပညတ်တော်ဆယ်ပါးရဲ့တစ်ကနေလေးထီကဖရာသခင်ကိုချစ်ချင်းအပြင်ပြည့်ပြည့်စုံစေတယ်ပညတ်တော်ဆယ်ပါးငါးကနေတစ်ဆယ်ထီကလူအချင်းချင်းကိုချစ်ချင်းအပြင်ပြည့်ပြည့်စုံစေတယ်။ဒါကြောင့်မို့တမန်ကျမ်းစာမှာဘယ်လိုဖော်ပြလဲဆိုရင်တော့ချစ်ချင်းမြတ်တာကတဲ့အကျင့်တရားရဲ့ပြည့်စုံရာဖြစ်တည်လို့ဖော်ပြပါတယ်။ကျွန်တော်တို့ကဘုရားသခင်ကိုချစ်မယ်လူအချင်းချင်းကိုလည်းချစ်မယ်ဆိုရင်တော့ဘုရားသခင်ရဲ့ပြည့်ညတ်တရားတွေကိုစောင့်ထင်းပြီးသားဖြစ်သွားပါတယ်။ချစ်ချင်းမြတ်တာကအကျင့်တရားရဲ့ပြည့်စုံရာဖြစ်ပါတယ်။ဘုခင်ယေရှုကပြည့်ညတ်တော်၁၀ပါးကိုချစ်ချင်းမြတ်တာနဲ့ပြန်ပြီးတော့ချုပ်ပေးလိုက်ပါတယ်။တကယ်တော့ပြည့်ညတ်တော်၁၀ပါးကိုလူကလိုက်မလုပ်နိုင်ပါဘူး။ကျွန်တော်ပထမပညတ်ဖြစ်တဲ့ငါးမတပါအခြားသောဖရာကိုမကိုးကွယ်နဲ့ဆိုတဲ့ပညတ်ကိုလူကမလုံနိုင်ဘူး။သင်ကလောကအရာတွေကိုဖရာထက်ဦးစားပေးမိပြီဆိုရင်တော့အဲ့ဒါကအခြားသောဖရာကိုကိုးကွယ်တာနဲ့အတူတူပဲ။ပညတ်တရားကိုချိုးဖောက်မိပြီ။သင်ကမလိုက်လျှောက်နိုင်ပါဘူး။တို့ရတွင်သခင်ရှုကဒီပညတ်ချက်ကိုလိုက်လျှောက်ပေးတယ်။စာရမဏေကရှမသဲခရစ်ဝင်ခန်းကြီး၄မှာသခင်ရှုအစာရှောင်ပြီးတဲ့အချိန်မှာကြောက်ခဲကိုမုတ်ဖြစ်အောင်လှုပ်ရှားဖို့ရန်အတွက်သခင်ရှုကိုသွေးဆောင်ပါတယ်။သခင်ရှုကမုတ်ထက်ဖရာသခင်ရဲ့နှုတ်ကပတ်တော်ကိုဦးစားပေးကြောင်းကိုတွေ့ရတယ်။ဒါကြောင့်မို့သခင်ရှုကလူစားတိခံတဲ့အချိန်မှာမိမိရဲ့အလိုဆန္ဒပြည့်စုံမှုထက်ဖရာသခင်ကိုဦးထိတ်ထားခဲ့တယ်။ဒါကြောင့်မို့သခင်ရှုကလူမလုံနိုင်တဲ့ပြည့်ညတ်ချက်ကိုသူကလိုက်လျှောက်ပေးခဲ့ပါတယ်။ဒုတိယပြည့်ညတ်ချက်ဖြစ်တဲ့ရုတ်တုစင်းသူကိုကိုယ့်အဖို့မလုံနဲ့ဥမချဝန်းမပြုနဲ့ဆိုတဲ့ပြည့်ညတ်ချက်ကိုလူကချိုးဖောက်မိပါတယ်။မြင်ရတဲ့ရုတ်ထုကိုဥမချဝန်းမပြုတော့ညာလေလောကအရာတွေပေါ်မှာတတ်မှတ်ဆွဲလန်းပြီးတော့လောဘစိတ်ရှိပြီဆိုရင်တော့ဒါကဒီပညတ်ချက်ကိုကျွန်တော်တို့ကကျူးလွန်မိသွားပြီဆိုတာတွေ့ရပါတယ်။သခင်ရှုကတော့စာတန်ကသွေးဆောင်တဲ့အခါမှာငါ့ကိုဦးချရှိခွင့်ရင်ဒီလောကီရဲ့တိုင်းနိုင်ငံစည်းစိမ်တွေကိုငါပေးမယ်လို့စာတန်ကပြောတဲ့အခါမှာယေရှုကဘာပြန်ပြောလဲဆိုရင်တော့အချင်းစာတန်ငါနောက်သို့ဆုတ်လို့သင်ကြီးဖျားသခင်ထောက်တော်ဖျားကိုသာဝတ်ပြုရမယ်ကျမ်းစာလာတယ်လို့မိန့်တော်မူပြီးတော့ဒီဒုတိယပညတ်ချက်ကိုလည်းသခင်ရှုကစောင့်ရှောက်ခဲ့ပါတယ်။တတရပညာချက်ဖြစ်တဲ့ထတော်ဖျားရင်နာမကိုမှုတာနဲ့ဆိုင်၍မမွဲ့စုံနဲ့လူကမှုတာနဲ့မကင်းပါဘူးကျွန်တော်တို့ဖျားเจ้าမှာဖျားကိုဝတ်ပြုကိုးကွယ်တဲ့အနေအမှာတစ်မျိုးနောက်ွယ်မှာတစ်မျိုးဖျားရဲ့နာမကိုကျွန်တော်ကမှုတာနဲ့ဆိုင်ပြီးတော့အသုံးပြုတတ်ပါတယ်မှုတာနဲ့ဆိုင်ပြီးတော့ကျူးလွန်မိတတ်ပါတယ်သခင်ရှုကတော့ဖျားသခင်ရဲ့နာမကိုမှုတာနဲ့ဆိုင်ပြီးတော့မကျူးလွန်ရောမကောက်ဘူးပထနာတော်မှာထတော်ဖျားရင်နာမကိုရိုသေလေးမြတ်ခြင်းရှိဖို့တုံ့သင်ထားပါတယ်ကျွန်တော်နံပါတ်၄ပြည့်ညက်ချက်ဖြစ်တဲ့ဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောင်းမေ့ပါဆိုတဲ့ပြည့်ညက်ချက်ကိုလည်းလူကမလိုက်လျှောက်နိုင်ပါဘူး။အင်မတန်မှပြည့်ညက်တရားကိုလိုက်လျှောက်တဲ့ယူရတွေပင်လင်မောရှိရဲ့တရားမပြည့်စုံဘူးဥပုံနေ့မှာအရေးပြားလိခြင်းကိုခံတယ်။ဒါကဥပုံနေ့ကိုချိုးဖောက်တာပဲဖြစ်ပါတယ်။ကျွန်တော်ဥပုံနေ့မှာထင်းလေးသွားခွေုံနဲ့ဓမ္မဟောင်းမှာအသက်ခံရပါတယ်။ဒီဥပုံနေ့ရဲ့၄နှစ်ချက်ကိုသခင်ရှုကဓမ္မသစ်မှာပြန်ပြီးတော့ဖွင့်ပြတယ်။ဥပုံနေ့မှာသခင်ရှုကလူနာတွေကိုကြမ်းပါစေတယ်။ဥပုံနေ့စောင့်ခြင်းထက်လူကပိုရေးကြီးကြောင်းကိုပြသခဲ့တယ်။သခင်ရှုကဥပုံနေ့ရဲ့အရှင်သခင်ဖြစ်တယ်။နေ့တွေကိုဖန်ဆင်းပိုင်သားတဲ့ဖျားဖြစ်ကြောင်းကိုသူကပြသခဲ့တယ်။ဥပုံနေ့စောင့်ခြင်းကအရေးဖြစ်ပြီးတော့သခင်ရှုကသာလျှင်စစ်မှန်သောကိုးကွယ်ရာဖြစ်ကြောင်းပြသခဲ့ပါတယ်။ဥပုံနေ့ကိုအင်မတန်မှဆွဲလန်းပြီးတော့အထွတ်မြတ်ထားတဲ့သူတွေကိုသူဟာဥပုံနေ့ထက်ကြီးမြတ်ကြောင်းကိုပြသတဲ့အနေနဲ့ဥပုံနေ့အလွန်တနင်္ဂနွေနေ့မှာပြည်ချင်းကနေရှင်ပြန်ထမြောက်ခဲ့ပါတယ်။သ
တခင်ရှုကသူဟာဥပုံနေတဲ့အရေးကြီးကြောင်းနေကိုကိုးကွယ်ဖို့မဟုတ်ဘဲနဲ့ဖယားသခင်ကိုကိုးကွယ်ဖို့ရန်အတွက်လူတွေကိုညွှန်ကြားပြသခဲ့ပါတယ်။တခင်ရှုကဥပုံနေကိုအစိုးပိုင်သောသူဖြစ်ကြောင်းဖွင့်ပြခဲ့ပြီးတော့ဥပုံနေဆောင်ခြင်းမှုကိုပြီးပြည့်စုံစေခဲ့ပါတယ်။ပြည့်ညတ်တရားကတခင်ရှုခရစ်တော်အဖင်စုံလင်ခဲ့ပြီးသွားပြီဖြစ်ပါတယ်။ဒါကိုသေချာရှင်းလင်းစွာနားလည်ဖို့လိုပါတယ်။ကျွန်တော်တို့တမဟောင်းချမ်းမှာပြည့်ညတ်ထားတဲ့ຢာတွေကိုဒီနေ့မှာကျွန်တော်မလိုက်လျှောက်တဲ့ຢာတွေအများကြီးပါပဲ။ပြည့်ညတ်တရားရရှေ့ရမြောင်းနေမှာအရေးပြားလှည့်ရမယ်။ဒါမှမဟုတ်ကျွန်တော်ဒီနေ့အရေးပြားမလှည့်ပါဘူး။ပြည့်ညတ်တရားရအပြစ်ကလွတ်ဖို့ရစ်ပူဇော်ရမယ်။ဒါမှမဟုတ်ကျွန်တော်ဒီနေ့ရစ်မပူဇော်ပါဘူး။ဘာကြောင့်လဲဆိုရင်တော့သခင်ရှုကလဝါကတိုင်းမှာအသေးခံခြင်းအပြင်တမဟောင်းမှာဖော်ပြတဲ့ပြည့်ညတ်ချက်တွေကိုပြီးပြည့်စုံခဲ့ပြီးဖြစ်တော်ကြောင်းဖြစ်ပါတယ်။ဒါကြောင့်မို့သခင်ရှုခရစ်တော်အပြင်ပြည့်ညတ်တရားတွေကစုံလင်သွားပါတယ်။ကျောင်းနံပါတ်5ပြည့်ညတ်ချက်ဖြစ်တဲ့မိဘကိုယုံကြည်စွာပြုရမယ်။ဒါပေမဲ့မိဘကိုနှုတ်နဲ့ပြစ်မှားမိတတ်ကြပါလေ။အဲ့ဒီလိုနှုတ်နဲ့ပြစ်မှားမိတာနဲ့ပြည့်ညတ်ချက်ကိုချိုးဖောက်မိပြီ။သခင်ရှုကတော့လူစားတီခံတဲ့ချိန်မှာမိဘကိုပြစ်မထားပါဘူး။အသက်30အထိ तू ကကြွေးမွေးပြုစုခဲ့တယ်။ तू အသက်တော်33နှစ်မှာလဝါကတိုင်းမှာအသေးခံတဲ့အချိန်တိုင်းပင်သူ့ရဲ့မိခင်ကိုတပည့်တော်ယောဟန်လက်ထဲကိုအံ့နံတဲ့အထိမိဘကိုယုံကြည်စွာပြုခဲ့တဲ့သူဖြစ်ပါလေ။ကျွန်တော်နံပါတ်6ပြည့်ညတ်ချက်ဖြစ်တဲ့လူသက်ကိုမသတ်နဲ့ကိုထီးလျောက်ကျွန်တော်တို့မသတ်မိရင်တော့အထောက်မတန်ဒေါသတော့ထွက်တတ်ကြပါလေအထောက်မတန်ဒေါသထွက်မိပြီဆိုရင်တော့ဒါကလူသက်တာနဲ့တူတူပဲလို့တမန်ကျမ်းစာကနှစ်နည်းစွာနဲ့ဖော်ပြပါတယ်သခင်ရှုကလူအသက်သက်ဖို့နေတတ်တာလူသားအားလုံးအတွက်လဝါကတိုင်းမှာအသေးခံပြီးတော့သူ့ကိုကားစင်တင်သက်တဲ့သူတွေကိုအပြစ်ခွင့်လွှတ်ဖို့ရန်အတွက်ဆုတောင်းပေးခဲ့တဲ့သူဖြစ်ပါတယ်ချစ်ချင်းမေတ္တာနဲ့ပြည့်ဝတဲ့ဖခင်ဖြစ်တယ်နံပါတ်ခုနှစ်ချက်မြောက်ပြည့်ညတ်ချက်ဖြစ်တဲ့သူ့မယားကိုမပြစ်မနဲ့ကျွန်တော်တို့ကကိလေသာစိတ်နဲ့သူ့မယားကိုကြိမိပြီဆိုရင်တော့အဲ့ဒီမိမနဲ့မှားယွင်းသွားပြီဒါကြောင့်မို့လူကကျူးလွန်မှုရန်အတွက်လွယ်ကူပါတယ်ကိုမသိလိုက်တဲ့အချိန်မှာပင်လည်းဒီပြည့်ညတ်ချက်ကိုကျူးလွန်မိသွားတတ်ပါတယ်တခင်ရှုကတော့တတ်မှတ်မှုအလင်းမရှိဘူးတဏှာနဲ့ကင်းပြီးတော့လောက၌အသက်ရှင်သွားတယ်ပြည့်ညတ်ချက်တွေကိုပြည့်ဝစွာစောင့်ရှောက်ခဲ့ပါတယ်ရှစ်ချက်မြောက်ပြည့်ညတ်ချက်ဖြစ်တဲ့သူ့ဥစ္စာကိုမခိုးနဲ့ကျွန်တော်တို့လူသားတွေကကိုထိလက်ရောက်မခိုးမိရင်တော့မှသူများရဲ့ပစ္စည်းကိုလိုချင်တတ်မှတ်တဲ့စိတ်နှလုံးသားထဲကနေဖြစ်ပုံမိတတ်ကြပါတယ်။ဒါဆိုရင်ပြည့်ညတ်တရားကိုကျူးလွန်ပြီ။တခင်ရှုကတော့လောကမှာလူစားတိခံတဲ့ချိန်မှာဘယ်ရုပ်ဝတ္ထုပစ္စည်းကိုမှတတ်မှတ်ခြင်းမရှိပါဘူး။အခါလူတူအူကတခင်ရှုနောက်ကိုလိုက်ပြရစီလို့ပြောတဲ့အခါမှာတခင်ရှုကမြေကွေးမှာတွင်းရှိ၊ငှက်မှာလည်းအတိုက်ရှိ၊လူသားမှာခေါင်းချစရာနေရာတော်မရှိဘူးလို့ပြန်ပြောခဲ့ပါတယ်။တကူကြည့်ခြင်းအပြင်သခင်ရှုကဥစ္စာပစ္စည်းတွေကိုတတ်မှတ်ခြင်းမရှိဘဲနဲ့လောကမှာအသက်ရှင်ခဲ့တယ်ဆိုတာကပေါ်လွင်နေပါတယ်။ကိုးကြံမြောက်ပြည့်ညတ်ချက်ဖြစ်တဲ့ကိုနှင်းဆက်ဆိုင်သောသူတွေတစ်ဖက်၌မမှန်သောတတ်တွေကိုမခံနှင်းဆိုတဲ့ပြည့်ညတ်ချက်ကိုကျွန်တော်တို့မလိုက်လျှောက်နိုင်ပါဘူး။လူကမှုတာနဲ့မကင်းပါဘူး။အ ਨੇ နဲ့အများပဲကွာတယ်။သခင်ရှုကတော့သူ့ရဲ့နှုတ်မှာမှုတာမရှိဘူးလို့တမန်ကျမ်းစာမှာဖော်ပြတယ်။ဒါကြောင့်မို့သခင်ရှုကသူနှုတ်ကပတ်တော်ကိုဖော်ပြတိုင်းမှာငါအမှန်ကန်ဆိုသည်ကားဆိုတဲ့စကားလုံးကိုအမြဲတမ်းသုံးပါလေ။တခင်ရှုကသစ္စာစကားတမန်တရားစကားကိုပဲပြောခဲ့ပါလေ။ကျောင်းနောက်ဆုံးပြည့်ညတ်တော်ဆယ်ပါးရဲ့ဆယ်ချက်မြောက်ပြည့်ညတ်ချက်ကတော့သူ့ဥစ္စာကိုမတက်မတ်နဲ့။လူကလောဘနဲတဲ့သူနဲ့များတဲ့သူဒါပဲကွာပါလေ။နည်းနည်းလေးတက်ကဲအားလုံးငါပါတနပါပြောမလဲဆိုတော့အများကြီးတိတ်မပြောပါဘူး။ယနေ့ကျွန်တော်ပြောပြချင်တာခရစ်ယာန်ဘာသာပဲဖြစ်စေခရစ်ဖန်ဆင်းရှင်ဖျားမရှိပါဘူးလို့ပြောလို့မကိုးကွယ်တဲ့သူဖြစ်စေကိုးကွယ်တဲ့သူဖြစ်စေနှမျိုးရှိတယ်ကဘာပေါ်မှာလမ်းလဲနှစ်တော်ပဲရှိတယ်အဲ့တော့ဆိုလိုချင်တာကဖန်ဆင်းရှင်ဖျားကိုငယ်ဆိုင်တဲ့ဒီထဲမှာကျွန်တော်ဆရာတယောက်ပေါ့နော်ပညာတော်ဆယ်ပါးကိုဘယ်သူမှလိုက်မလျှောက်နိုင်ဘူးပညာတရားအပညာတော်ကိုဘယ်သူမှလိုက်မလျှောက်နိုင်ဘူးလို့ပြောတဲ့နေရာမှာကျွန်တော်ရှင်းပြကြပါမယ်ပညာတော်ဆယ်ပါးကပထမပေးတဲ့ဘုရားရဲ့ပညာတော်ဆယ်ပါးရှိတယ်โอเคအဲ့တော့ပထမဆုံးပညာကငါမတပါအခြားသောဘုရားမကိုးကွယ်နဲ့ရုပ်ထုစင်းတို့ကိုပုံမလုံးနဲ့ဥမချနဲ့ငါချက်ရှိပြီနော်ဘုရားသခင်နာမတော်ကိုဆိုင်၍မှုတာနဲ့ငမှုစောဓမ္မနဲ့ဥပုံနဲ့ဒီအသင်ကြီးဘုရားသခင်ဥပုံနဲ့ဖြစ်ပြီးဒီပညာတော်၄ပါးကို
မြည်သူမစိုးလွန်ကျူးနေတော့လဲဖောက်ပြန်နေတော့လဲဘုရားသခင်အပြည့်မစီမှာဘူးသို့တော့ဒါဘုရားသခင်ရဲ့ဓာတ်တလဲဖြစ်ပါတယ်နော်ဒုတိယဓာတ်တလဲကဘုရားမှာဓာတ်နဲ့လဲရှိပါတယ်ဘုရားရဲ့ဓာတ်နဲ့လဲကပထမဓာတ်တလဲကကျွန်တော်ပြောပြသွားပြီငါမတပါအခြားသောဘုရားမကိုကွယ်နဲ့အသင်လွန်ကျူးနေလဲမခုတ်ပါဘူးမခုတ်ဘူးလုံးလုံးမဘူးခုတ်မှာဒါပေမဲ့ခုတ်မှာကြိုက်တဲ့ချိန်သူဘုရားခုတ်ချင်တဲ့ချိန်ခုတ်မှာနော်ယုတ်ထုစင်တို့ကိုပုံမလုံးနဲ့ဥမချာနေနဲ့ချက်ရှိပြီဘုရားသခင်ရဲ့နာမတော်ကိုစိုက်ရွေးမှုတာနဲ့မမွတ်စုံနဲ့သုံးချက်ပြီတထမနေ့ဒီအသိဤဖျားသခင်ဤဥပုံနေဖြစ်ထိုနေ့မှာစ၍အသိဤသာသမီကျွန်ယောက်ျားကျွန်မိမဧည့်သည်အာဂါနုအလုံးလုံးရဒီပညာတော်လေးပါးသည်ဖျားသခင်ရဲ့ဒါဖြစ်ပါတယ်အဲ့တော့အဲ့ဒီပညာတော်လေးပါးကိုအသိအခုလွန်ကျူးနေတော်လဲဖျားသခင်မေတ္တာနဲ့တိခံနေပါတယ်မခောက်သေးပါဘူးဒါပေမဲ့ခောက်တော့ခောက်မှာတနေ့တော့ခောက်မှာဘယ်နေ့ခောက်မယ်ဆိုတာတကယ်တော့မသိဘူးအဲ့ဒါဘုရားလက်ထဲမှာရှိတယ်။ဒါပေမဲ့ဒုတိယဓာတ်ကတော့ဘုရားသခင်ရဲ့ဒုတိယဓာတ်ကတော့ဘာလဲဆိုတော့မိဘကိုရောသေးစွာပြုတော့လူသက်ကိုမသားနဲ့သူမယားကိုမပြေးမနဲ့သူ့ဥစ္စာကိုမခိုးနဲ့ကိုနေသက်ဆိုင်သောသူတစ်ဖက်၌မမှန်သောသက်သေမခံနဲ့ကိုယ်နဲ့သဆိုင်သောသူဤတစ်ဖက်၌အိမ်ဖြစ်စေ၊နွားဖြစ်စေ၊ကျုံဖြစ်စေ၊လေယာဉ်မြေဖြစ်စေ၊တစုံတစ်ခုမှလိုချင်တတ်မဲ့မောစိတ်မရှိပါနဲ့တဲ့။ဒီပညာတော်6ပါးသည်လောကီမြင်းတွေကိုပေးထားတဲ့ဓာတ်ဖြစ်ပါတယ်။ဒီအတွက်ကြောင့်မိတ်ဆွေဖျားသခင်ရဲ့ဓာတ်နဲ့လက်ကဖျားသခင်ရဲ့လက်ထဲမှာတည်းလက်ရှိပါတယ်။ပထမဓာတ်ဒုတိယဓာတ်ကတော့လောကီမင်းတွေကိုပြီးထားတဲ့ဓာတ်ဖြစ်တဲ့အတွက်ကြောင့်လောကီမင်းတွေခုတ်ချင်တဲ့အချိန်မှာသူခုတ်ပါလိမ့်မယ်မိဘကိုအပေပြင်းမာတယ်မိဘကိုရောမရောမသိလို့တယ်မိဘကိုစော်ကားတယ်ဆိုရင်အဲ့ဒီဓာတ်တည်းကချက်ချင်းခုတ်မှာပါနော်ပြောချင်တာကအဲ့ဒီဓာတ်တည်းကတော့ချက်ချင်းခုတ်မှာပါလူအသက်မသားနဲ့တဲ့ငါတော့ခရိယံဖြစ်ပြီငါတော့ခရိယံဖြစ်ပြီငါတော့နှစ်ချင်းခံပြီးပြီခရိယံဘာသာဝင်ဖြစ်ပြီအသင်လူတရဲလို့ရှိရတော့လုပ်တော့ကျွန်တော်တော့မလုပ်ရဘူးကြောက်တယ်ဒါခုတ်ခံမှာတောက်လို့ပါလုပ်ရင်အသင်ကခုတ်မှာပဲညီသားကတော့ဖခင်ကလူသူကိုယ်တိုင်မကင်မင်းနဲ့လော်ကီမင်းဆိုရမင်းတွေကိုပြီးထားတဲ့ဒါဖြစ်တဲ့အတွက်ကြောင့်ခုတ်မှဖြစ်ပါလေ။ဟာငါတော့ဒီဖျားသခင်ရဲ့ဥပဒေတွေဆိုင်တဲ့ဥပဒေတွေကိုငါမလိုက်နိုင်ပါဘူးလို့ပြောနေတဲ့ခရိယာနဲ့လှုပ်ချင်တာလှုပ်မလှုပ်ချင်တယ်လှုပ်ချင်လို့မင်းစောက်မှလည်းမပြောဘူးမစောက်မှလည်းမပြောဘူးလှုပ်ချင်လှုပ်မလှုပ်ချင်တယ်လူအသက်ကိုမတတ်နဲ့တဲ့နော်ခုနကမိဘကရောသေစွာပြုတော့လူတက်ကိုမတန်နဲ့သူ့မယားကိုမပြင်းမနဲ့သူ့မယားမှမဟုတ်ဘူးအပျော်စင်စစ်ပဲလင်းမရှိဘူးဒါပေမဲ့သူ့ရဲ့အလိုတူလိုပါမဟုတ်ဖဲနဲ့သွားပြီးတော့လှုပ်ရည်လဲထောင်နေမှာအလိုတူလိုပါဖြစ်တော့လဲအွန်လိုင်းပေါ်မှာကျွန်တော်အကိစ္စမလို့ကျွန်တော်မပြောတော့ဘူးအလိုတူအလိုပါအတူနေခဲ့တော့လဲသူ့ရဲ့စိတ်တိုင်းမကြတော့ဘူးသူ့ရဲ့အလိုမကြတော့ဘူးဆိုရင်တော့တရားယုံမှာပါပဲအဲ့ဒါဒါဘုရားသခင်ကလော့ကီမင်းတွေကိုပေးထားတဲ့ဒါပါအတင်ကြိုက်တာလို့နော်ခရိယံဖြစ်ဖြစ်မခရိယံသာပဲဖြစ်ဖြစ်အော်ခရစ်တော်ဘုရားပဲသီးသီးမသီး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 နားမလည်ဘူးဒီဒါကတော့လော့ကီမင်းတွေကိုပေးထားတာအဲ့အဲ့ဒီလော့ကီအဲ့ဒီနိုင်ငံကငါဘုရားမရှိဘူးဘုရားမဝါတာပဲဖြစ်နေပါစေအဲ့ဒီဒါကခုတ်မှာပဲလင်းရှိမရမပြေမာနဲ့ခုတ်မှာပဲပြေမရင်ခုတ်မှာပဲတို့စာမခိုးနဲ့ခိုးရင်ခုတ်မှာပဲဒီသာ
ကိုနေသဆိုင်သောသူတစ်ဖက်နိုင်မမှန်သောတဲ့ဒီမခံနဲ့သူတပားကိုလိန်ညာလေးဖျားပြီးတော့သားတောက်နေလေခုတ်မှာပဲသူများရဲ့ပစ္စည်းဥစ္စာကိုလိုချင်တတ်မဲ့မောစိတ်ရှိရဲ့အတင်းအာရမယူတဲ့သူများမကြည်ပြူပဲနဲ့သူများရဲ့ပီကမ်းမှုမဟုတ်ဖဲနဲ့ယူရင်ခုတ်မှာပဲဒီဓာတ်၆ဒီပညာဓာတ်၆လက်က၆ခု၆ပါးကလောကီမင်းကြီးခြင်ထားတဲ့ဓာတ်ပါအဲ့တော့ဒီနေ့ကျွန်တော်ပြောချင်တာကနော်ဒီထဲမှာကျွန်တော် background မှာသူ့ရဲ့ပုံထည့်ပေးလိုက်မယ်သူ့ရဲ့နာမည်ကတော့မြန်းနေတဲ့ခရစ်ယာန်ဖြစ်ပြီးခရစ်တော်လောကတိုင်းပေါ်မှာသိခံသွားပြီးပညာတော်မစောင့်နိုင်ဘူးယုံကြည်ရင်ရပြီဖျားသခင်ရဲ့ကရုဏာတော်နဲ့ယေရှုတော်နဲ့ကယ်တင်ခြင်းရမယ်ကယ်တင်ခြင်းရတာမရတာအရင်ကြည့်အောင်မစောင့်နိုင်လို့မစောင့်ရင်တော့ဒါကတော့ဒုတိယဒါဖြစ်တယ်ဒါကတော့အသင်ဘာကိုမှားနေလဲအသင်မလုံနဲ့လှုပ်တာနဲ့ခုံမှာပဲနော်အဲ့ဒါဒါပါဖျားရဲ့ဒါပါသိချာနားလဲဖို့လို့ခင်ဗျားဟာသူပညာတော်စောင့်နိုင်နိုင်မစောင့်နိုင်နိုင်မစောင့်နိုင်လို့မစောင့်ဘူးပညာတော်၁၀ပါးမစောင့်ခြင်းအာပညာတော်၁၀ပါးကသူမြားမျက်စိနဲ့ပဲပြင်မှပြင်မှအေးတခုရှိတာကစမ်းစမ်းမှာတော့မျက်စိနဲ့ကြည့်ပြီးတော့လေလူမြားမပြင်မှနဲ့စိတ်ထဲကသိရဲပြောမိတယ်ကာယကဝစီကံမနောကလူတယောက်ကိုသွားပြီးတော့အစက်ကပဲပြောပြောလက်ကပဲလှုပ်လှုပ်စိတ်ကပဲပြင်မှပြင်မှအဲ့ဒါကအစင်စိတ်ကပြင်းမရတော့ဖခင်ကသူ့ရဲ့စိတ်ထဲအဲဒီနေ့ဖခင်တည်တယ်ဖခင်ကပြစီရင်မယ်အသင်ကိုချိလက်ရောက်လို့ရင်လော့ကီမင်းကြီးကတည်တယ်လော့ကီမင်းကြီးကဖခင်ပြထားတဲ့ဓာတ်နဲ့ခုတ်ပါပဲဖခင်ပြတဲ့ဓာတ်ကဒါနဲ့လောက်တာမဟုတ်ပါဘူးဥပဒေပါဘာလဲဆိုတော့ခင်ဗျားတို့အဲ့ဒီမှာငါကျွန်တော်ပြတော့ပြတယ်တရားဥပဒေဆိုဒါရှိပါတယ်ဒါတည်းချိန်ကုန်တဲ့ဒါနဲ့ကင်ထားတာတွေ့ရလိမ့်မယ်အဲ့ဒါပါပဲเนาะတိုက်တာလို့ဥပဒေရခုတ်ခံရမှာပဲเนาะပြီးငါခရိယံဖြစ်ဖြစ်ပညာမလုပ်ဘူးပညာတော်မလုပ်ဘူးရတယ်ကိစ္စမရှိဘူးဒါပေမဲ့တစ်ခုရှိတယ်ဝိညာဉ်နဲ့ဆိုင်တဲ့အရာငါခရိယံမဖြစ်ဘူးငါဗုဒ္ဓဘာသာလဲအာတခြားဘာသာမဲလဲမဟုတ်ဘူးငါအရေးပြားမလီဘူးရေးမပူစော်ဘူးညချင်းမခံဘူးဒါပြဿနာမဟုတ်ဘူးเนาะဒါကလုံတည်ဖြစ်စေမလုံတည်ဖြစ်စေဒီအဘီစီနေ့လောက်ကရနေနောက်ပြခရစ်တော်လောကကားတိုင်းပေါ်မှာအသိခံပြီးတဲ့နောက်ပိုင်းမှာရေးပဲပူစော်ပူစော်ရေးပဲမပူစော်ပူစော်မဘာပဲလုံးလုံးဘာမှပြဿနာမဟုတ်တော့ဘူးဒါကိုပြဿနာမဟုတ်တော့ဘူးအသင်ခရစ်တော်ကိုယုံကြည်ယုံကြည်မယုံကြည်ယုံကြည်ပြဿနာမဟုတ်ဘူးပြဿနာကဖျားပေးတဲ့ဓာတ်တလဲလော့ကီမင်းစီမှာရှိတယ်ခုတ်ပါလိမ့်မယ်အသင်ကြိုက်တာလို့နော်အသင်ကသူငါတော့ပညာတော်စောင့်မနိုင်ဘူးစောင့်မနိုင်လို့ကျင်းလေဇင်လုံရဲ့လုံခုတ်မှာပဲအဲ့ဒီဒါတော့ဘယ်ဒါလဲလော့ကီမင်းကြီးတရားသူကြီးတွေလက်ထဲမှာရှိတဲ့ဒါဆိုတာသိလားမသိဘူးအဲ့တော့ကျွန်တော်ရဲ့ဗီဒီယိုရဲ့နောက်မှာ background ကိုကျွန်တော်ထည့်ပေးလိုက်ပါမယ်ဂျေဇုတင်